အမမိတ်ဆွေများအားလုံးမင်္ဂလာပါ။တရားအားမထုတ်မီဘာဝေနာပရိယံပြုကြပါနဲ့ရှင်။နမောတတ္တဗုဒ္ဓဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တယေစွာဘုရားဘုရားတပည့်တော်တို့သည်မာဝတိလအားလူသေးစွာခံယူသောတိပါ၏အရှင်ဘုရားတပည့်တော်တို့၏ခန္ဓာ၅ပါးယုံနံ၅ပါးကိုယေစွာဘုရားအားလူဒန်းပါ၏အရှင်ဘုရားတပည့်တော်တို့သည်မိုင်မဲပြေဝီခဲ့သည့်လျာယတနာမြတ်သုံးပါးနှင့်တကွာမိဘဆရာပုဂ္ဂိုလ်သူမြတ်တို့အားခံသုံးပါးတို့တွင်တဘာဝတို့ဖြင့်ပြမမိခဲ့သည်ရှိသောထိုပြည့်တော်မှကြောက်ပါစေခြင်းအကျိုးမှာကောင်းမွန်ဝန်ချကြောပါ၏ရှင်ဘုရားပူဇောင်းနှင့်အိမ်ဆောင်နှင့်ချောင်းဆောင်နှင့်ဓမ္မယုံဆောင်နှင့်ဇွာဆောင်နှင့်မြို့ဆောင်နှင့်သာသနာတော်ဆောင်နှင့်ကဘာဆောင်နှင့်များနှင့်တကွာရှိသည်များသောတတဝါဟုသည်များသည်အသက်ကျေဆုံးဝိမတိယမကဇမ္မာချမ်းသာကြပါစေ။ရှိဘဝယခုဘဝပြည့်ပြည့်သည်များသောတပည့်တော်တို့၏ဒါနသီလဘာဝနာစာသောပုသူတို့သည်တပည့်တော်တို့အလိုရှိသောမေဟူနိဗ္ဗာန်ကိုပြခြင်းရောက်ခြင်းအကျိုးမှာမင်းမြန်စွာကျေးဇူးပြုပါစေတည်း။ငါသည်မောက္ခတေယျမီအချိန်ပိုင်းသာလူတော်သည်အသေးမူခြင်းဉာဏ်ဦးအောင်ကြိုးစားထုတ်ပါတော်မီ။ကမေဌာနံမေဗန္တိဂေဌာသန္တာရဝိတဒုက္ခတောမောဇနထာယဗန္တိအရှင်သူမြတ်တို့ဗျာမေအာမကံဗျာတပည့်တော်တို့အားသန္တာရဝိတာဒုက္ခတောသန္တာရဝိစိယေပိအပေါင်းမှဘောဇနထာယလွမြောက်ပါစေခြင်းအကျိုးမှကမ္မထာနံပဉ္ဉံဘူပနိဗ္ဗာန်ရောက်ကြောင်းအကောင်းဆုံးဖြစ်သောကမ္မထံတရားကိုဒေထกรุณาทาเปตนาโรหูบากุงเทียธรรมเมษีเมียญาญินอาสิงนกันสุบ้องเตียปวามยาอาทุจายาอาเมียอาทุเตสุดาမိမိကိုယ်စိတ်ခန္ဓာမှာသဘာဝတိုင်းဖြစ်ပေါ်လာတဲ့သဘောတရားတွေလေ့လာဖြစ်တယ်။လေ့လာတဲ့အခါကျတော့အမှန်တရားတွေတွေ့လာတယ်။အမှန်တရားတွေအမှားတရားတွေပြတ်သွင်းတာပေါ့။အမှားတရားတွေကိုကြီးစိုးနေတာကဒိဋ္ဌိ၊လောဘ၊ဒေါသ၊မောဟ။ဒီဘောရှိနေတဲ့သဘောတဘာဝတဘာဝတရားတွေသူ့ကြောင့်လည်းသူပေါင်းဆက်ဖွဲ့စည်းထားတဲ့ကိုယ်ခန္ဓာကြီးကိုလောဘရှိတဲ့စိတ်နဲ့ဒေါသရှိတဲ့စိတ်နဲ့မောဟရှိတဲ့စိတ်နဲ့မရှိဘဲမနေဘဲနဲ့နော်လောဘကင်းတဲ့စိတ်ဒေါသကင်းတဲ့စိတ်မောဟကင်းတဲ့စိတ်ဖြစ်အောင်လေ့ကျင့်တာဟုတ်တရားထုတ်တယ်ခေါ်တယ်။ငကုန်ကလောဘထားစရာမမလိုတာဒီခန္ဓာကိုယ်ကြီးကအနတ္တသဘောပဲ။နော်။ဒီကိုယ်ခန္ဓာကြီးမှာပေါ်နေတဲ့အရာကြီးအကုန်လုံးဟာကိုယ်ကကိုယ်ပဲဥစ္စာလို့ထင်ပြီးတော့ငါကောငါဟာငါဥစ္စာလို့ထင်နေတာအဲ့မှာဒိဋ္ဌိဆောင်နေတဏှာဆောင်နေမာနကိ
တဏမာနဒိဋ္ဌိစကားကိုကိုကိုကြည့်ပြီးတော့ကိုကြောင်းနေကိုတွေးပြီးတော့ပေါက်ဖွာလာတဲ့အရာဖြစ်တယ်။ညအမှန်တည်းမြင်တာတကပါအဲ့ဒိဋ္ဌိကြီးမာနကြီးတဏကြီးကျော်ပါသွားတယ်အဲ့ဒါမှပဲလူကအေးချမ်းပဲငြိမ်းချမ်းပဲနောင်ဘဝလည်းစိတ်ချရမယ်တဏ္ဍာကလည်းလွံ့မြောက်နေအမှားတိုင်းနဲ့သွားနေလို့ရှိရင်ဒိဋ္ဌိကြီးကြီးစိုးမယ်လောဘကြီးထက်ခါထက်ခါဖြစ်မယ်ဝိတမလောဘတွေဖြစ်မယ်ဒေါသတွေဖြစ်မယ်ပောက်ကွဲမယ်မောဟတွေဖြစ်မယ်မလုပ်တဲ့လုပ်ကြတာတွေလုပ်မယ်ဆိုရင်အကုသိုလ်တွေပဲဖြစ်ပြီးတော့နေစင်းမှာလည်းပူလောင်လို့မယ်တည်တဲ့အခါလည်းပူလောင်တဲ့နေရာပြောင်းပါပဲအဲ့တော့လူဘဝလူခန္ဓာရအောင်လူအသိဉာဏ်ရှိတော့ဒီအမှန်တရားတွေသိအောင်လေ့လာလို့တရားအားထုတ်တယ်ရာထုတ်တဲ့ကမှာအထုတ်စင်းမှာလည်းညီချမ်းနဲ့ညီညံ့နဲ့တမလွန်ဘွားမှာလည်းစိတ်ချရတယ်။နော်အထမုံမကန်ဒီဘွားမှာပဲအပိဓာန်လုံးရောက်နေတယ်။တဇရဇလွတ်ပြီးတော့မှအပိဓာန်လုံးမဖြစ်တယ်။တဇရဇဆွတ်ပြီးမှအပိဓာန်ဆွတ်တော့မှဖြစ်တယ်။တဇရဇဆွတ်နိုင်ကွာငါဆွေးရရင်စဆွတ်တော့ပေါ့။နော်ငါဆွေးကိုစဆွတ်မှုဆိုတာဒီကိုယ်မှာဖွဲ့စည်းထားတဲ့ရုပ်တည်းဟုတ်ပြတယ်ဘယ်ဆိုတော့မြင်တော့မှငါမဟုတ်ကြောင်းတွေ့ဘူးပေါ့အချာနီးနဲ့ငါဆွဲမစွန့်နိုင်ပါဘူးအချာနီးနဲ့ငါမဟုတ်ကြောင်းမတွေ့နိုင်ပါဘူးနော်ဒီတနည်းပဲရှိတယ်လို့ဘုရားရှင်ကလည်းမပြောခဲ့တယ်အဲ့တော့ဒီအမေဆွေတို့ကိုဆိုဒီမှာဖောက်ပြန်နေတဲ့ရုပ်တွေနဲ့ဖွဲ့စည်းထားပြီးငါမဟုတ်ဆိုတဲ့နော်အတိညာညာဖို့အတွက်လေ့ကျင့်ပြီးတာဖြစ်ပါလေ။ကိုယ်မှာကျန်တဲ့ကောပေါက်ပြလာတဲ့ဝေဒနာတွေလည်းငါမဟုတ်ပါဘူး။နော်။စိတ်မှာဖြစ်နေတဲ့အကြောင်းအရာတွေလည်းငါမဟုတ်ပါဘူး။ငါထိန်းချုပ်လို့မရပါဘူး။ငါဆိုငါဘူရီယာမရှိပါဘူး။အဲ့လိုအမှန်လေးတွေမြင်မှုအတွက်ကကိုယ်ခန္ဓာကိုယ်ကြီးကိုယ်ညာမှာကိုယ်သဘောပေါက်မှာပဲ။နော်။ငါမဟုတ်တတ္တဝါမဟုတ်သဘောတရားတသက်တည်းဖြစ်တယ်ဓမ္မတသက်တာဖြစ်တယ်ဆိုတာမြင်လာတဲ့အချိန်ကိုရှုမှတ်ပါလေဖြစ်ပါတယ်အဲ့တော့မိတ်ဆွေတွေကို6ရက်တာကာလများကြီးပဲလေ့ကျင့်ပေးခဲ့ပြီးပြီလေ့ကျင့်တဲ့အခါမှာအဓိကချက်ကနှစ်ချက်ရှိတယ်တစ်ချက်ကအရှိကမှန်ရမယ်ဝိပဿနာအရှိကံဒီခန္ဓာခန္ဓာမှောင်တွေ့ရနောက်တစ်ချက်ကစိတ်ထားရှိကံဒီဘလောက်ပြောင်းအောင်စိတ်ထားတသမတ်တယ်ဒီပုံစံနဲ့ဖြစ် The lesson observe ဒီဝတိပေါ်လာပြလာတာကိုပေါ်ရပြရထင်ရှားရကိုငါမပါပဲသိရမယ်ငါမပါပဲရှိပါမယ်ငါမပါပဲကြည်ရမယ်အဲ့တော့အားလုံးပဲတက်တောင်းတတာထိုင်ရမယ်မိမိစိတ်မှာထင်လာတဲ့ကိုယ်ဒီဟူသောအာယုစိတ်ပြီးဟူသောအာယုလေ့လာပါဒီဘအာယုတွေကိုလေ့ကျင့်ခြင်းဖြင့်ပြင်ပအာယုတွေနဲ့ပတ်သက်ခြင်းနဲ့နာဆွဲမဖြစ်ပါပြင်ပအာယုတွေနဲ့လေ့ကျင့်လို့နေစာဒုက္ခအနတ္တညာမရပါအောင်ပြားရှင်ကိုယ်တော်မြတ်ကြီးဟာဥပါဒါတို့ကြီးစက်စားရဖြစ်တဲ့ခန္ဓာကိုယ်သာလေ့လာပါသိရထားမယ်ကိုယ်မှာဖြစ်နေတာကိုသတိထားမယ်စိတ်မှာဖြစ်နေတာကိုသတိထားမယ်စိတ်ဆိုလို့ရပတ်ကြီးတဲ့ကြီးရမှာမဟုတ်ဘူးနော်စိတ်ဆိုဒီမှာမြင်စေကြားစေထိစေတိစေတွေးစေခံစားစေစသည်ဖြင့်အဲ့ခိုက်ခိုက်လေးဒီမှာဖြစ်ပေါ်လာတဲ့သဘောတရားကိုစိတ်လို့ခေါ်တယ်။ယမတ်ကြီးထဲမှာရှိတာကိုစိတ်လို့မခေါ်ဘူး။ယမတ်ကြီးထဲမှာကလေးစားတွေပဲရှိတယ်။မြင်ချာနာစားထိတိတွေးပြင်အာယုန်နဲ့
ကိုယ်မှာရှိတဲ့ဒွါရသို့မဟုတ်ပတာရနည်းနဲ့တိုက်တဲ့အခါမှာပေါ်ထွက်လာတဲ့သဘာဝတရားတစ်ခုကိုစိတ်လို့ခေါ်တယ်။ဒေချာမဒေချာမ။အဲ့တော့စိတ်ကိုရှိဖို့ဆိုရင်တိုက်တာနဲ့ခန္ဓာနဲ့ရှိမှတိုက်တဲ့တန်နဲ့ခန္ဓာနဲ့တန်နဲ့ရှိမှစိတ်ဆိုရင်ပွင့်တာတွေ့တာ။ရင်ဘတ်ကြီးထဲမှာစိတ်မရှိဘူး။တိုက်လိုက်တဲ့ခန္ဓာကိုစိတ်ကလေးဖြစ်လာတာ။အဲ့တော့စိတ်ကလေးဖြစ်တာကိုသိချင်ရင်သတိနဲ့စောင့်ကြည့်။ကိုယ်ပေါ်မှာဘာတွေဖြစ်နေလဲသိချင်ရင်သတိနဲ့စောင့်ကြည့်။ဒီလေးပဲရှိတယ်။ရင်ဘတ်ထဲမှာရှာလို့မရဘူး၊ကိုယ်ပေါ်မှာလည်းရှာလို့မရဘူး။ဘယ်မှာမှရှာလို့မရဘူး။ရုပ်စုလည်းထုတ်ပြန်သွားမယ်။ကြောင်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 အခုဖြစ်အခုပြတ်သွားတဲ့သဘောရှိတာကိုပြောလို့ခေါ်တယ်။ဒီလေသူ့ရဲ့ဘယ်နှသက်ဆောင်ကြည့်မလဲသတိထားနေလို့မိမိကိုယ်သတိထားကိုယ်ပေါ်မှာအခုဖြစ်အခုပြတဲ့သဘောတွေပေါ်လာတဲ့အခါရှင်းမှလာလို့မိမိကိုယ်သတိထားကိုယ်ပေါ်မှာအခုဖြစ်အခုပြတဲ့သဘောလေးဒီဒီသဘောသူ့သဘောတင်းသဘောလေးပြအခုဖြစ်အခုပြနှာခေါင်းတို့ခေါင်းတို့ခြေထောက်တို့ဆိုတဲ့ပြဉ္ညာတရားအခုဖြစ်အခုပြတ်မဟုတ်ဘူးသဘာဝတရားတွေဒါဓာတ်သဘာဝတွေဒါရုပ်သဘာဝတွေဒါအခုဖြစ်အခုပြတ်ဖြစ်ပါတယ်အတုံးတွေခဲတွေချောင်းတွေညောင်းတွေဆိုတဲ့ပုံသဏ္ဍာန်တွေဒီအခုဖြစ်အခုပြတ်မဟုတ်ပါအယုကိုအယုပြုမယ်စိတ်ညောင်းထားမယ်ဓာတ်သဘောရုပ်သဘောလေးတွေပေါ်ရင်အခုဖြစ်အခုပြတ်သဘောလေးတွေကိုရှင်းမှာပူပင်ဖြစ်တွေ့လိုက်တယ်ပြတ်သွားတယ်တင်းတယ်တွေ့လိုက်တယ်ပြတ်သွားတယ်တုတ်တယ်တွေ့လိုက်တယ်ပြတ်သွားတယ်တွေ့တွေ့ချင်းပြတ်တဲ့သဘောကိုစင်ချင်ရမယ်နှလုံးသွင်းရမယ်ရှင်းမှာပူရပူရပူရတိုးတယ်တိုးတယ်လိုက်ကြည့်ခိုင်းမယ်ရှင်ဦးရဲ့လက္ခဏာကိုမြင်ကြည့်ရအောင်ဦးရတူရတင်းတာတောင်းတာတောက်လျှောက်ပေါ်နေပြက်နေတာဓာတုသူကဘယ်နေရာမှာမှဘယ်အရင်ကမှရှာစရာမလိုဘူးမိမိသတိထားတဲ့နေရာမှာရုပ်သဘောရှိပြီသားသတိထားစိတ်ရင်းထားโยตบอปอกุปอกุเพกุปอกุเพกุปอกุเพตบอที่ยอกออกนี่ขึ้นมาบะเมกุปอกุเพที่ขึ้นเนี่ยติกาญาติอุตันทาตะเซนุติติกาญาติบีหลุเดียวโลแก้ขัดไปบะเสอีทาสังคีบีหลุเดียวโลแก้ขัดဒီချာလေးပြုစားကြပါစိတ်ဤဤသာစောင့်ကြည့်ဘေးလူပြောင်းလို့အခဲခတ်ညံအာမကောင်းကြီးရင်စင်ကြင်ညာလေးထည့်လို့ရပါလေ။ဒီဘသူပေါ်လာတဲ့သဘောလေးပဲ။စိုးမရတဲ့သဘောလေးပဲ data sampi belu dia lo kekha phau pyan tabo twi phau pyan tabo kha belu so phyat che pai pai cha
တော့တမင်တကာဆုံးဖြတ်ဆရာမျိုးတော့ညာဆုံးဖြတ်သွားလိမ့်မယ်နေရာ၏ပုံတဒဏ်၏ပုံရိပ်၏ကျမ်းနာနုရာ၏အဓိကမကျပါ။ယုတ်တဘောဟာအခုဖြစ်အခုဖြစ်အခုဘောအခုဖြစ်တဘော။ယုတ်တဘောနဲ့ဖြစ်ဖြစ်တဘောအဓိကကျပါပြီ။
သက်သက်သာရှိပါ။အားဆိုင်ပြီးတော့အားဆိုင်ပြီးတော့အတင်းမရှိပါနဲ့။တင်းမကတ်ထားပါနဲ့။ရုပ်ရည်ပုံပြမှုကိုကြည့်နေတဲ့အချိန်မှာမာရီကောင်းခြင်းကြောင့်အချာပုံရိပ်တွေပေါ်လာတတ်ပါတယ်။ပုံပတ်တဲ့ပါနေ။ဒီအောင်ဒီလင်းတွေချာချာပုံကံတွေတွေ့တတ်ပါတယ်။ကိုယ်နဲ့ပတ်တဲ့အမယ်အာရုံမဟုတ်ပါဘူး။မပတ်တဲ့ပါနေ။ကိုယ်နဲ့ပတ်သက်မှာဖောက်ပြန်သောရုပ်သဘောဒါလေးတွေမှန်မှန်တွေ့ဖို့ပါပဲ။ကြားရတယ်စိတ်ဝင်စားပါမယ်ကြားရတယ်စိတ်ဝင်စားရင်မိမိရဲ့တတိပဌာန်းလို့ဝိပဿနာလို့ပြတ်ပါလေ။ကိုယ်လို့ကိုယ်လို့ပဲ။ကိုယ်အာယုံကိုပြီးပါ့။ကိုယ်အာယုံမှာကိုဉာဏ်ဖြစ်နေပါသည်။ချားအာယုံတွေကိုဘာမှပတ်သက်ပါနဲ့။
ောင်းမလိုက်နိုင်ဘူးတွေ့ရင်သဘောပေါက်နေပေါက်စားပါနေရာစုပ်ကင်ထားဖို့မလိုဘူးเนาะပြရတာကိုသဘောပေါက်ဖို့ဆုံးဖြတ်ပါဘူးယုတ်တဘောတရားမျိုးမျိုးပြောင်းနိုင်တယ်အနတ္တသဘောနေရာမျိုးမျိုးထင်ရှားလာနိုင်တယ်အနတ္တသဘောသူတို့ရဲ့နာမည်နဲ့သူတို့ပေါ်ထွက်လာတဲ့နေရာအဓိကမရှိအောင်ဒီနေရာပဲတွေ့တွေ့ယုတ်ဒီဖောက်ပြန်နေတယ်ဆိုမရဘူးနတ္တပဲရတဲ့ရုပ်တဘောကကျမ်းရင်ကျမ်းမယ်တင်းရင်တင်းမယ်ကိုယ်စိတ်ကမကျမ်းစီနဲ့ကိုယ်စိတ်ကမတင်းစီနဲ့ကျမ်းတဲ့ရုပ်ကိုကြည့်ချင်ရင်ခြုံကြည့်ပါနတ္တတဘောနှလုံးသွင်းပြီးကြည့်ပါလူတဲ့ဘောတည်နေပေါ်၍ဂရုတစိုက်ကြည့်ပါ။အာယုံကနုညံ့ပျောက်သွားတတ်တယ်။တတိလွတ်သွားတတ်တယ်။ဒုတဲ့သဘောကြည့်ရင်ပေါ်၍ဂရုစိုက်ပါ။မလွတ်အောင်ဂရုပုထာ။ဒါလည်းအတင်းကတ်ထားတာမဟုတ်ဘူးနော်။ရန်တဲ့ယုသဘောကိုဝေဒနာလို့ခေါ်တယ်။ကိုယ်မှာပေါ်တဲ့ဒုက္ခဝေဒနာဒုက္ခ။ရန်တဲ့သဘောအားဆိုင်မရှိနေဘူး။တတောင်တတာစိတ်နဲ့ကြည့်ပါ။နုတဲ့သဘောနဲ့အားဆိုင်မရှိနေဘူး။ဂရုစိုက်တဲ့စိတ်နဲ့ကြည့်ပါ။ဒီမှာမကောင်းနေရင်လောဘဇောလောဘဇောလေးကိုဖြစ်တတ်တယ်ဒီမှာမကောင်းနေရင်မျက်လုံးလေးကိုတသားလေးဖွင့်ပြီးတော့တတိကောင်းကောင်းနဲ့ဆက်ရှိပါမျက်လုံးဖွင့်ပြီးရှိတတ်ရင်ကံ့ညီမှုပုံနေတယ်နှလုံးမိတ်အားရရစိုက်လာတယ်ပြန်ပြန်ရှော့ပြရတယ်စိုက်တယ်အား
ယုတ်တဘောကိုတွေ့မှုတမာတိနဲ့ယုတ်တဘောသဘောပေါက်မှုဉာဏ်အတူတွဲနေပါသည်ဒီကံများတည်နေလို့လေ့ကျင့်ဘူးဝိရဏပေါ်လာရင်တဇွတ်ထုတ်မရှိပါနဲ့။ဘာဘာနဲ့နဲ့လေးညာလေးကုမရှိပါ။ဒီရောင်သုံးသက်ပါ။ဒီငြိမ်ရုပ်တဘောဘူတဘောဒုတဘောကိုတွေ့အောင်စောင့်မယ်။ပေါက်ပြန်တဘောကိုတွေ့အောင်ယူထားပြီးပါလား။ဘူးချူလို့လုံးလုံးမရပါဘူး။ကြောက်နေလို့လည်းမရပါဘူး။ရှောင်နေလို့လည်းမရပါဘူး။ဒီဒီငင်ငင်နဲ့လေ့လာဖို့ပဲရပါတယ်။ကြောက်ရွံ့ကြောက်ရွံ့နဲ့ရှုစရာလည်းမလိုပါဘူး။
ကိုရှိရင်မျိုးရှိမယ်ကိုရှိရင်ဝိညာဉ်ရှိမယ်ရုပ်တွေကုံအောင်ရှိလို့မရဘူးဝေဒနာတွေကုံအောင်ရှိလို့မရဘူးရုပ်ကိုသဘောပေါက်အောင်ရှိလို့ရတယ်ဝေဒနာကိုသဘောပေါက်အောင်ရှိလို့ရတယ်သဘောပေါက်ခြင်းရင်စိတ်တည်ငြိမ်မှုလိုတယ်စိတ်အေးချမ်းမှုလိုတယ်အေးအေးဆေးဆေးရှိတတ်မှုလိုတယ်ဝေဒနာသည်လည်းသဘောတရားတစ်ခုပေါက်ပြန်ပြောင်းနေတယ်ဝေဒနာကိုဖြစ်စေတဲ့ရုပ်သဘောတွေလည်းသဘောတရားတွေပဲပေါက်ပြန်ပြောင်းနေတယ်နာရာကျင်နာကြိုက်တာခဲတာတွေပေါက်ပြန်ပြောင်းနေတယ်ဆိုတာကအပေါ်ရန်အမြင်ဖြစ်တယ်ညာမြင်မှုတည်းဘူးဝေဒနာဖြစ်စေတဲ့ရုပ်သဘောကြီးပေါက်ပြန်နေတယ်ဆိုတာမှာနက်နက်ရှန်ရှန်အမြင်ဖြစ်တယ်ညာအမြင်ဖြစ်တယ်စိတ်အေးဘူးလို့ပါတယ်အာယုန်တွေကအပြတ်ဆက်လာပြီမိမိသမားကြီးကောင်းလို့အတွေ့များလာပြီထိုင်ကြလာလို့ပေါက်ပြန်တာတွေပြတာများလာပြီတည်ငြိမ်မှုလို့ပါတယ်တည်ငြိမ်ကြဆုံးသွားပါလိမ့်မယ်တည်ငြိမ်အောင်ပွဲရပါလိမ့်မယ်ဝေဒနာမှာငါမရောစေနဲ့သူတိုင်းထားဘူမာနာပြီမဲ့စိတ်မှာမနာစေနဲ့တည်တည်ငြိမ်ငြိမ်ထားအေးအေးဆေးဆေးထားနှလုံးသွင်းလေးနဲ့သွားနတ်တာသဘောပဲနှလုံးသွင်းလေးထည့်ပြီးတည်ငြိမ်နေ